လုံးမမင်္ဂလာပါရှင်အခုစုပြည့်ပွဲတစ်ခုကိုကြောက်နေပါပြီအဲဘယ်ပွဲကိုလာလဲဆိုတော့ဆက်လက်ပြီးကြည့်ရှုပေးပါအောင်ရှင်ဒီနေ့ရောက်ခဲ့တဲ့ပွဲလေးကတော့ YRYEA ရန်ကုန်တိုင်းဒေသကြီးလူငယ်ဆုံးဦးတည်ထွင်လုပ်ငန်းရှင်များအတင်ရကျင်းပတဲ့ Expo ပွဲပဲဖြစ်ပါတယ်။ဒီပွဲကနေပြီးတော့စုပြည့်ရဲ့လုပ်ငန်းအတွက်ထောက်ကူပြုတဲ့ platform နှစ်ခုသုံးခုကိုလည်းတွေ့ရှိခဲ့ပါတယ်။အဲ့တော့ဒီပွဲကိုလူငယ်လုပ်ငန်းရှင်တွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းတွေပိုမိုပြီးတွင်ကျယ်စွာရောင်းချနိုင်ဖို့အတွက်တွားရောက်တဲ့ဆိုတဲ့အကြောင်းလေးတင်ပြကောင်းပါပါစေရှင်။ပြပွဲကျင်းပနေတဲ့နေရာကရန်ကုန်မြို့မှာရှိတဲ့အင်းအားလေးဟိုတယ်ဝင်းတွင်းကရန်ကုန် Convention Center YCC မှာကျင်းပပြုလုပ်နေရပဲဖြစ်ပါတယ်23 24 25 3ရက်တိုင်တိုင်ကျင်းပမှာပဲဖြစ်ပါတယ်ရှင်ပွဲထဲမှာဆိုလို့ရှိရင်ကားနဲ့ပတ်သက်တာတွေအိမ်နဲ့ပတ်သက်တဲ့ company တွေနောက်ပြီးတော့ကိုယ့်ရဲ့ product တွေကို application ရနေပြီးတော့တင်ရောင်းခြင်းတဲ့သူတွေအတွက် platform တွေနောက်ပြီးတော့နိုင်ငံခြားကနေပြီးတော့ကိုယ့်ရဲ့ကုန်ပစ္စည်းတွေတည်ယူခြင်းနဲ့ဆိုရင်လည်း logistic company တွေနောက်စားတောက်ဆိုင်တွေအေးအေးဆိုင်တွေနောက်ဖြောပြေးရေးအစီအစဉ်တွေဟောပြောပွဲတွေနောက်ဆုံးတင်ထွင်းလူငယ်လုပ်ငန်းရှင်တွေအတွက်ပြိုင်ပွဲတွေလည်းရှိရလို့ပြောပါရတယ်။အဲ့တော့ဒီပွဲလေးကိုတွားရောက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းအတွက်ပုံမကောင်းမွန်တဲ့အောင်မြင်တဲ့နေရာတစ်ခုကိုရောက်ဖို့အတွက်အကျိုးရှိမယ်လို့ထင်ပါတယ်။စုပြေးလုပ်ငန်းအတွက်လည်းအကျိုးရှိမဲ့ platform နှစ်ခုသုံးခုကိုလည်းတွေးခဲ့ပါရတယ်။အဲ့အကြောင်းမလို့ပြန်လည်ပြီးတော့မျှဝေပေးရပဲဖြစ်ပါရဲ့ရှင်။စုပြေးနောက်ထပ်ဒီလိုမျိုးအကျိုးရှိမဲ့ blog လေးတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြည့်ရှုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါရစေ။အခုလိုမျိုးပဲတာယာကောင်းမွန်တဲ့နေ့ရက်တွေတိုင်းကိုပိုင်ဆိုင်နိုင်ပါစေ။ကြည့်ရှုပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါရစေရှင်။နောက်ထပ် blog တွေကိုလည်းအားပေးဖို့အတွက်လည်းထပ်မံပြီးတော့ဖိတ်ခေါ်ပါစေ။စုပြည့်ရဲ့ page နဲ့ YouTube channel လေးကိုလည်း like and subscribe share လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုပါရစေရှင်။ကျေးဇူးတင်ပါတယ်။တတ်တာ။